ပင်လေခင်ဗျာခေါ်နေရမဘူး ကျွန်တော်ခေါ်တယ် ပင်လယ်ကြီးကိုခေါ်နေတာ ခေါ်ပါခေါ်လှလိုက်တာပင်လေကြီးHello ပင်လေ You are so beautiful အခုငါးကင်ပစုံကင်ပြချင်းငါးကင်လေအစုံပါတယ်ကေအားပေးပါဦးလား ဆုံးလား ဟုတ်ကဲ့ကို ဝီလာ900 ရှာ ဝီလာ9 ဩဒီလားငါမပါဘူးကို မပါဘူးလား ဟုတ်ကဲ့ ငမန်းအောင် ဩကမန်းဒီချိန်မတက်သေးဘူးလေကိုကလေ ဟုတ်လားဒါဆိုရင်လက်ပိုင်း လက်ပိုင်နောက်နေ့ကျရင်လာခဲ့အခုလက်ပိုင်ရမယ် မနှောင်းနဲ့ ရှင်းကို မနှောင်းနဲ့ ဟိုလက်ပိုင်မရသေးဘူးလို့ပြောတာပါ လက်လား ဟောလက်လိုက်တာမှအကိုရေပြောမနေနဲ့ချိုးတာပဲ အသက်ရှူလား ရှမ်းသူတို့ကတော့တိုင်ရှူကျမအသက်ရှူတယ်လေကွာလေ ဟာခင်ဗျဖို့လက်တာဗော ဟောလက်တာဗောမနဲ့တည်းရေရေချိုးတနခါးလေးမှာမွေးတာပဲအခုနန်းကြည့်ပါလား မနှောင်းနဲ့ ဟုတ်ကဲ့မနာပါဘူးကို ပေး ဟုတ်ကဲ့အခုဒါလေးပါယူအရန်လက်တာချိုးတာပဲကိုတပည့်လုံးလိုက်ပါလားယင်ကို မယူ ဟုတ်ကဲ့ လောက်ဆိုလောက် ဟုတ်ကဲ့ကိုဟုတ်ကဲ့ ဘုန်းကြီးပါစေ ဟုတ်ကဲ့ပါ တက်ရှိပါစေ ဟုတ်ကဲ့ပါ လင်းနေခဏခဏရ ပြည့်ရ နော် စနေပြပါစီကိုရေပြည့်ရစနေပြပါစီအကို ဟာမင်္ဂလာဆောင်မယ်အေယာဝတီတိုင်းပသိမ်မြို့နယ်ငချောက်ကြီးရွာဟာလဝါရက်ကွက်တရက်တော်ထုံးမုံလမ်း တူတာဟဲ့မင်းဟာအင်္ဂလိပ်စာလားပသိမ်မှာရောင်းတဲ့ကုန်ပစ္စည်းတွေကိုကြော်ညာနေလား ဩတကယ်ရှိလို့နေမှာဒီမှာရေးထားတာပဲအခုကြီးရလေအိမ်အမှတ်4,500 8,300နှစ်နေတဲ့ ဟဲ့ပသိမ်မှာအဲ့လောက်အိမ်နေရှိ ဟာရှိလို့ဖြစ်မှာဗောရှိတာဗောပသိမ်မှာကိုလေးရလေဦးအုံးခိုင်တော်အုံးပွင့်တို့ဤ28ယောက်မြောက်သား ဆော်လိုက်တာ အိတ်ကိုအေးရလားမသိဘူး မောင်အုံးသီးနဲ့ရန်ကုန်တိုင်းဒေသကြီးဒေါ်ဘုံမြို့နယ်မြောက်ကလာလန်တောင်တကုံရက်ကွယ် ဟေးတူတာမင်းဟာလည်းကွာတာရီတာဆိုလဲတာရီတာတောင်းမကုန်လဲတောင်းမကုန်မင်းဘာတွေလုံးဟာမင်းဟာ ရှိလို့ဖြစ်မှာပေါ့ဗျာ တော့မှအဲ့လိုက်ရှိလား ရှိလို့ဖြစ်မှာပေါ့ဒီမှာလိမ့်စာရေးထားရလေသူရေးထားတဲ့အတိုင်းပတ်နေကွန်ဒိုအမှတ်89,448နေ ဟဲ့တူတာ ဗျာ တော့မှအဲ့လောက်တိုက်ခန်းများတာငါမမြင်ဘူးနော် ဟောအစင်းမြင်ကွန်ဒိုတွေဖြစ်မှာပေါ့ ဟုတ်ဗျာ ကျောင်းတေကာကြီးအယက်သမားဥအောင်ရင် ဟာရောက်မင်းတို့ကြောင်းတခါကြီးဘလို့ရေသမားဖြစ်နေရလို့ အယက်သမားကျောင်းမလူပါဘူးဘယ်သူကပြောလဲဥအောင်ရင်ဒေါ်ရင်အောင်တို့ဤတူလီတော်တတရမြောက်သမီး ဟေးတူတာမနှောင်းနဲ့နော်တူတူတို့ကဘလို့ဖြစ်လို့မင်းတက်တရမဖြစ်အောင်လေကွာ ရှင်းနေအဖက်မတင်လို့ဖြစ်မှာ ဩ ဥအောင်ရင်ဒေါ်ရင်အောင်တို့ဤတူလီတော်တတရမြောက်သမီးမရင်ရင်အောင်တို့ဤ ဘလို့ဖိနေမှာဘလို့ ဥအောင်ရင် မအင်းနာမည် ဒေါ်ရင်အောင် သမီးနာမည် မရင်ရင်အောင်လေ သွေးကြီးကစလုံးများရှားနေတာသူတို့မိသားစု သူတို့ပတ်လေရိုက်ထားလေဗျာ သုံးလုံးထိုးနေမြန်အောင်မနေလားမင်းစိတ်ထဲမှာ မင်္ဂလာအခမ်းပွဲကိုရန်ကုန်မြို့စီရိုနာဟိုတယ် ဟုတ်တယ် အနောက်ဘက်ကဇေယျတွင်ကျင်းပပါမယ် ဟဲ့တော့ မဟုတ်တော့နော် မင်းဟိုဘိုးဟဲ့လားကွာမင်းဘာတန်းငါပြန်ဘယ်ဟာဟမ် ငါအိုက်တာဆက်မလေးဟဲ့လှုပ်ပါအမလေးအော်ကျွန်တော်ကလေလူအယောက်50လောက်ဝိုင်းရိုက်ကြတာဟာဆက်မလေးလောက်ကြပါလူရိုက်ခံလို့ လူလက်တယ်ဘယ်လိုလက်တာလဲ လူရိုက်ခံလို့ကျွန်တော်ရိုက်